အားလုံးပဲမင်္ဂလာပါကျွန်တော်ဦးသက်မော် photography ကနေကြိုဆိုလိုက်ပါတယ်ကျွန်တော်တို့ဒီနေ့ကျွန်တော်တင်ပြခြင်းတဲ့ tutorial လေးကတော့ကျွန်တော်တို့ဓာတ်ပုံလေးကို Photoshop အသုံးပြုပြီးတော့ပြုပြင်တဲ့နေရာမှာလိုအပ်တဲ့function tools လေးတစ်ခုဖြစ်တဲ့ content aware ကိုဘယ်လိုအသုံးပြုသလဲဆိုတာလေးကိုကျွန်တော်ရှင်းလင်းတင်ပြပေးမှာဖြစ်ပါတယ်ကျွန်တော်တို့အဲ့ဒါဆိုရင်ကျွန်တော်တို့စလိုက်ကြအောင်เนาะကျွန်တော် Photoshop တွေကိုကျွန်တော်သွားလိုက်ပါမယ် Okay ကျွန်တော်တို့ Photoshop ကျွန်တော်ဖွင့်ထားပါတယ်ဒီမှာဒီဓာတ်ပုံလေးကိုကျွန်တော်တို့ကကျွန်တော်တို့ cropping လုပ်ပြီးတော့နေရာချတဲ့နေရာမှာကျွန်တော်နမူနာပြုလုပ်ပေးပြပါမယ်အဲ့လိုလုပ်တဲ့နေရာမှာကျွန်တော်တို့ spacing လေးတွေလိုအပ်တာပေါ့နော်အဲ့ဒါမျိုးfill လုပ်ဖို့အတွက်လိုအပ်တဲ့ spacing လေးတွေပေါ်လာတဲ့နေရာမှာအခါမှာ content aware function ကို tools ကိုအသုံးပြုပြီးတော့ဘယ်လိုလုပ်တာလဲဆိုတာလေးကျွန်တော်ပြပြပါမယ်ကျွန်တော်တို့ပထမအနေနဲ့ဒီပုံလေးမှာcropping ရိုက်ထားတာကကျွန်တော် center မှာဖြစ်နေတဲ့အတွက်ကျွန်တော်တို့ cropping နည်းနည်းလုပ်ချင်ပါတယ်လုပ်မယ်ဆိုတော့ကျွန်တော်တို့crop 2ကိုရွေးပါတယ်ရွေးပြီးရင်ကျွန်တော်တို့ဒီmenu bar မှာရှိတယ်ကျွန်တော်တို့ဒီဟိုလေးမှာကျွန်တော်တို့ crop ရဲ့ design လေးတွေကိုအားလုံးရွေးလို့ရပါတယ်အဲ့ဒီမှာကျွန်တော် rule of third ကိုရွေးပါမယ်ရွေးပြီးတော့ဒီမှာ click ခောက်ကြည့်တဲ့နေရာမှာပုံကဒီလို center မှာကျနေတယ်ဖြစ်တဲ့အတွက်ကျွန်တော်rule of third နေရာကိုကျွန်တော်ရွှေ့ကြည့်ပါမယ် crop လုပ်ပါမယ်လုပ်ကြည့်တော့ဒီပုံကဒီလိုလေးရတယ်ပေါ့နော်အဲဒီတော့ကျွန်တော်ကဒီလိုနှစ်ယောက်ရဲ့အလယ်မှာcropping လေးဒီလိုရကျင်တယ်ပေါ့နော်ရကျင်တော့ဒီနေရာမှာကျွန်တော်တို့ဒီလို spacing လေးပေါ်နေတယ်ပေါ့နော်ဒါဒီလိုမျိုးspacing လေးကျွန်တော်တို့ data မရှိတဲ့ spacing လေးကိုဘယ်လိုမျိုးကျွန်တော်တို့ကပြန်ပြီးတော့သူနဲ့နီးစပ်တဲ့အရာလေးကိုဘယ်လိုပြန်ဖြည့်မလဲဆိုတာလေးကိုကျွန်တော်ပြပေးပါမယ် Okay ဒီလို crop လုပ်ပြီးတဲ့ရင်ကျွန်တော်တို့ control J နဲ့ကျွန်တော် layer တစ်ခုပွားလိုက်ပါမယ်နည်းနည်းလေးတော့ပုံကိုshort တေးပြီးတော့ကြည့်လိုက်ပါမယ်ပြီးရင်ကျွန်တော်တို့ဒီ tools ကိုရွေးပါမယ် rectangular marquee tool ပေါ့နော် rectangular marquee tool ကိုယူပြီးရင်ရွေးပြီးရင်ကျွန်တော်တို့ဒီပုံစံလေးအတိုင်းကိုကျွန်တော် selection ခေါ်ပါမယ်အဲ့ဒီတော့ဒီဘက်အဝေးကြီးကိုလည်းမခေါ်ပါဘူးဒီ area လေးကိုနည်းနည်းအစွန်းလေးထွက်ရုံလောက်ပဲကျွန်တော်တို့ရွေးလိုက်ပါမယ် Okay ဒါဆိုလို့ရှိရင် selection ဝင်သွားပါပြီအဲ့ဒီမှာကျွန်တော်တို့ဘယ်ကိုဆက်သွားမလဲဆိုတော့ menu bar ကနေကျွန်တော်တို့ edit ရဲ့အောက်မှာကျွန်တော်တို့ fill ရှိပါတယ် fill ကို select လုပ်ပါမယ် select လုပ်ပြီးရင်ဒီမှာ fill ရဲ့အောက်မှာဆိုလို့ရှိရင်foreground color background color ရဲ့ color ရဲ့နောက်တစ်ခုက content aware ရဲ့ pattern ရဲ့ black ရဲ့ 50% gray ရဲ့ white ရဲ့အဲ့တော့ဒီဥစ္စာကကျွန်တော်တို့ဘာလုပ်တာလဲဆိုတော့ကျွန်တော် selection ရွေးထားတဲ့နေရာမှာကျွန်တော်တို့ဒီမှာဆိုလို့ချင်း background color ကို fill လုပ်လို့ရမယ်foreground color fill လုပ်လို့ရမယ် background color fill လုပ်လို့ရမယ်ပြီး color ပြီးရင် content aware စသဖြင့်ပေါ့နော်ဒီထဲမှာရှိတဲ့ကျွန်တော်တို့ tools တွေကိုသုံးပြီးတော့ fill လုပ်လို့ရမယ်ဒီနေရာမှာကျွန်တော် content aware ကို select လုပ်ပါတယ် Okay ဒီမှာပေါ်ပြီဆိုရင်ဒီမှာ color adaptation ကိုလည်း check လုပ်ထားပါမယ် opacity က 100% ထားပါတယ် Okay ဒါဆိုလို့ရှိရင်ကျွန်တော် Okay ကိုနှိပ်လိုက်ပါမယ် Okay ဆိုတာနဲ့ကျွန်တော်တို့ဒီ Photoshop software ကနေမှဒီနေရာမှာကျွန်တော်တို့ဘယ်လို fill လုပ်ပေးရမယ်ဆိုတာကိုသူ့ဘာသာရွေးပြီးတော့ဒီလိုfill လုပ်လိုက်ပါပြီသူနဲ့အနည်းဆက်ဆုံး area ကနေမှပုံစံခက်စင်ကိုကျွန်တော်တို့ fill လုပ်လိုက်ပြီ Okay အဲ့တော့ selection လေးကျန်နေတာကို
command D သို့မဟုတ် control D နဲ့ကျွန်တော်တို့ကဒီ select လုပ်လိုက်ပါဒါဆိုလို့ရှိရင်စောစောကပထမပုံမှာဒီလိုလစ်လက်နေတဲ့နေရာကိုကျွန်တော်တို့ဒီလိုဒုတိယ layer မှာကျွန်တော်တို့ဒီမှာပုံမှာပြတဲ့အတိုင်းသူက Photoshop software ကနေမှအဆင်ပြေပြေနဲ့fill လုပ်ပေးလိုက်တာဖြစ်ပါတယ်အဲဒီတော့ကျွန်တော်တို့ဓာတ်ပုံတွေပြုပြင်တဲ့နေရာမှာကျွန်တော်တို့cropping လုပ်လို့နေရာလေးတွေလစ်လက်သွားတယ်ဆိုလို့ရှိရင်ဒီလိုနီးလေးနဲ့လစ်လက်သွားတဲ့နေရာကိုပြန်ဖြည့်ပေးလို့ရတဲ့အကြောင်းဒီ tools လေးကိုတင်ပြပေးလိုက်ပါတယ်အားလုံးကျေးဇူးတင်ပါတယ်နောက် tutorial များမှာလည်းလာရောက်ပြီးအားပေးလက်ပါအောင်လို့ဖိတ်ခေါ်ပါတယ်အားလုံးကျေးဇူးတင်ပါတယ်